အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးအားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့ Multi Twin ရဲ့ channel လေးမှာဆိုရင်မိမိအိမ်မှာနေ့စဉ်လက်စစ်ပစ္စည်းကိုပြင်းနှီးစင်နှီး twin နဲ့လက်စစ်နဲ့ပတ်သက်တဲ့ဗဟုသုတတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးနေတဲ့ channel လေးဖြစ်ပါတယ်ဗျာကျွန်တော်ရဲ့ channel လေးမှာလည်းဆွမ်းစားကောင်းတဲ့ video တွေကိုအများကြီးတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးကျွန်တော်ရဲ့ channel လေးမှာတစ်ဆင့်ပြန်လဲတော့ရှာဖွေကြည့်အားပေးနိုင်ပါတယ်ဗျာOkay ကျွန်တော်ဒီနေ့ဗီဒီယိုမစတင်ခင်မှာကျွန်တော်ပြည်သက်အားလုံးလည်းကျွန်တော် Happy New Year လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်2022ကနေပြီး2023ကူပြောင်းတဲ့ကျွန်တော်နှစ်သက်ကာလလေးဖြစ်တယ်ပေါ့နော်ကြောင့်ကျွန်တော်နှစ်သက်အခါသမယာလေးမှာအားလုံးလည်းကျမ်းမာချမ်းသာပြီးတော့ကျွန်တော်စီးပွားရေးတွေအကုန်လုံးလည်းတိုးတက်ကောင်းမွန်ကြပါစေလို့ကျွန်တော်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ဗျကျွန်တော်ဒီနေ့မှာလည်းခိုင်းကျွန်တော်ဗီဒီယိုအတိုင်းပေါ့ကျွန်တော်ပြင်းနေစင်ဒီလေးဗီဒီယိုတစ်ခုကျွန်တော်လုပ်ပြီးတော့မှာပေါ့နော်အဲ့ဒီကောင်ကကျွန်တော်ဗာလဲဆိုတော့အရင်ဗီဒီယိုမှာလည်းဒီဟာလေးနဲ့ပတ်သက်ပြီးတင်ပေးခဲ့ပြီပေါ့နော်ဒါအရင်ကြုံလို့ပြန်ပြီးတော့တင်ပေးတာဖြစ်တယ်โอเคကျွန်တော်ဒီမှာတော့ဒါလက်စစ်မီးဘူးအိုးလေးပေါ့နော်လက်စစ်မီးဘူးအိုးလေးဒီတစ်စိတ်ကကြတော့ဒီမှာပေါ့နော်သူ့ရဲ့တစ်စိတ်ကဒါဘယ်လိုတန်ထွက်လဲတော့မသိဘူးဘတ်စကိုလားအဲ့လိုတန်ထွက်တယ်ပေါ့နော်ဒီမီးဘူးအိုးလေးပေါ့နော်ဒီကောင်ကဘာပြဿနာတက်တာလဲဆိုတော့ဒီကောင်အကုန်ကောင်းတယ်ဗျအကုန်ကောင်းပြီးတော့ကျိုးဒီကျိုးပေါ့နော်ဒီကျိုးကကြာလာတဲ့အခါမှာကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲဒီလိုတွေလုံးဝဆွဲဖြောင်းတော့မရဘူးပေါ့နော်ကြာလာတဲ့အခါမှာဒီကောင်ကကျိုးတွေကမကောင်းတော့ဘူးပေါ့နော်မကောင်းတဲ့အခါကျကျွန်တော်တို့မီးဘူးတိုက်တဲ့အခါကျဒီကောင်ရင်ဘလို့မှအဆင်မပြေဘူးကျိုးရတက်တောင်ဖြစ်နေတဲ့အခါကျတိုက်ရတာအဆင်မပြေဘူးပေါ့ဗျာအဲ့တော့ကျွန်တော်ဒီကျိုးကိုကျိုးအစ်စ်လဲပေးမယ်ကျွန်တော်ကျိုးတစ်ကျိုးဝယ်ထားတယ်ကျိုးကိုဖြုတ်မယ်ကျိုးအစ်စ်လဲမယ်ပြီးတော့ကျွန်တော်အထက်ဖွင့်ပြီးတော့တန်ရှင်းရေးပါလေးလုပ်မယ်ပေါ့နော်ကျွန်တော်တလက်စားထဲမှာဒီကျိုးလဲနေမှာပေါ့နော်ဒီမီးဘူးပြင်ဒီအခြေခံလေးကိုလည်းကျွန်တော်ပုံဆွဲပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဗျာအားလုံးလည်းစိတ်ဝင်စားမယ်လို့ကျွန်တော်မျှော်လင့်နေအားကြောင့်ကျွန်တော်ဗီဒီယိုလေးခိုင်းလို့ပဲအဆုံးထိကျွန်တော်တူလိုက်ပါချူအားပေးပါအောင်ဗျာဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော် channel လေးမှာအခုလိုမျိုးပဲစိတ်ဝင်စားတဲ့ကောင်းတဲ့ပြင်းစင်လေးနဲ့ lesson နဲ့ပတ်သက်တဲ့ဗဟုသုတဗီဒီယိုအသစ်လေးတွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ပြီးတော့နောက်ထပ်အသစ်တင်မဲ့ဗီဒီယိုကိုဆောင်ရွက်ချူအားပေးနိုင်ပါတယ်ဗျ။ Okay အဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးစလိုက်ကြတာပေါ့ဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့တော့ကျွန်တော်ဒီကောင်လေးကိုပုံမဆွဲပြသေးဘူးပေါ့နော်ဒီကောင်လေးအရင်ကျိုးဖြုတ်ပြီးလဲလိုက်မယ်ကျိုးဖြုတ်ပြီးတော့မှပြလိုက်မယ်ပေါ့နော်ဒီကျိုးကိုဖြုတ်မယ်ပေါ့နော်ဒီကျိုးဖြုတ်မယ်ဆိုရင်ကျွန်တော်ဒီမှာကျိုးဖြုတ်မယ်ဆိုရင်ဒီမှာပေါ့နော်ဒါသူ့ရဲ့ကျိုးရှိရတော့ဒီကောင်ကိုအဖုံးဖွင့်ရမှာပေါ့နော်အဖုံးဖွင့်မယ်ဆိုရင်သူ့ရဲ့မူလီခေါင်းလိုက်ရှာရမယ်အများဆုံးအားဖြင့်တော့ဒီလက်ကင်အောင်မှာမူလီခေါင်းထားတယ်ပေါ့အဲ့လက်ကင်ကိုတစ်ခါဖြုတ်မယ်ပြီးဒီအောက်မှာပေါ့နော်ဒီအောက်မှာလမ်းလိုက်ဆိုမူလီခေါင်းနှစ်ခေါင်းရှိတယ်ပေါ့နော်အဲ့ဒါအဲ့နှစ်ခေါင်းကိုကျွန်တော်ဖြုတ်လိုက်မယ်ပေါ့နော်โอเคကျွန်တော်ဒီအောက်မှာမူလီခေါင်းရှိတယ်ပေါ့နော်ဒီမူလီခေါင်းရှိတယ်ဆိုဒီကောင်ကိုဒီအပေါ်ကလက်ကင်ကိုခွာမယ်ပေါ့နော်ဒီကောင်ကိုခွာမယ်ဆိုဝက်ကိုလည်းအပြားလေးနဲ့ပဲဒီကောင်ဒီကြားလေးကိုအตาလေးပေါ့နော်လိုက်လုပ်သွားဘာမှတကုံလုံးဆရာမလို့လည်းထွက်သွားတယ်ဆိုရင်သူအตาရလေးပဲနည်းနည်းလေးဆွဲပြီးတော့ဒီကောင်ခွာလိုက်မယ်မူလီခေါင်းလေးတစ်ခါထပ်ပြီးတော့ဖြုတ်မယ်ဒီမှာဟုတ်အတွင်းထဲမှာမြင်ရလားမသိဘူးမူလီခေါင်းလေးတစ်လုံးဒီအတွင်းထဲမှာမူလီခေါင်းလေးတစ်လုံးရှိရပေါ့နော်အဲမူလီခေါင်းလေးလည်းဖြုတ်မှရမယ်အဲဆိုဒီမှာသူ့ကျူရရဲ့ဟေဟာဖြစ်တော့ကိုကျွန်တော်ဒီကာဘိုက်တစ်ခုလုံးကိုကျွန်တော်ဖြုတ်မှရမှာအဲ့တော့အထိန်လေးရှိသေးတယ်ပေါ့နော်ဒီမှာကျိုးအထိန်လေးကိုဒီမှာကျိုးအထိန်လေးကိုကျွန်တော်ဖြုတ်ပြရမယ်မဟုတ်ဆိုရင်ကျိုးအထိန်နဲ့ကြက်နေလိမ့်မယ်ကျိုးအထိန်လည်းဖြုတ်သွားဆိုကျိုးကပြုတ်သွားပြီပေါ့နော်အဲ့ဒါဒီကောင်ဖြုတ်လိုက်တော့မယ်โอเคသူ့ရဲ့ကာဘာလေးထွက်လာပြီတစားလေးထွက်လာပြီဒီမှာသူ့ကျိုးပေါ့နော်ဒီမှာအမဲတုံးတွေ့လိမ့်မယ်ဒီအမဲတုံးညာကျွန်တော်ဒါ weight တုံးဘာမှသူကသူ့ရဲ့အကျိုးသက်ရောက်မှုမရှိဘူးပေါ့နော်ဒါ weight တုံး weight ရအောင်ဆိုပြီးတော့ဒီကောင်ထည့်ထားတာပေါ့နော်ဒါသူ weight တုံးကျွန်တော်ပုံမှန်ဆိုရင်တော့တန်တုံးတွေပေါ့လာတယ်ပေါ့နော်ဒီကောင်ကျတော့တန်တုံးတော့မဟုတ်ဘူးပေါ့နော်ဒီမှာတန်လိုက်နဲ့ကပ်ပြမယ်တန်တုံးတော့မဟုတ် plastic အတုံး plastic အလေးတုံးထည့်ထားတာပေါ့နော် weight ရှိအောင်ဆိုပြီးတော့ okay ဒါဆိုရင်သူကအကုန်ကျွတ်သွားပြီပေါ့နော်အကုန်ကျွတ်သွားပြီအဲ့တော့ကျွန်တော်ဒီကောင်ထပ်ပြီးတော့မှဖြုတ်ချင်သေးတယ်ဆိုရင်ဒီမှာမူလီခေါင်း3လုံးရှိရပေါ့နော်အဲ့မူလီခေါင်း3လုံးထပ်ဖြုတ်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီအဖုံးကိုခွာပြီပေါ့နော်ဒီအဖုံးကိုခွာအောက်မှာတန်များရှိပေါ့ဒီထဲမှာဆိုရင်အကြီးလေးတွေရှိတယ်ဒီကောင်တွေကြီးတွေရှိတယ်ကောင်တန်ရှင်းလုံးမယ်အဲ့ကျွန်တော်ဒီကောင်ကိုဒီမှာပေါ့နော်ဒီကျိုးကိုဖြုတ်မှသာလေကောင်ဖြုတ်လို့ရမယ်အဲ့တော့ဒီကျိုးတွေကိုဖြုတ်လိုက်မယ်ပေါ့ဒီကျိုးတွေမှာကျွန်တော်ဒီကောင်လေးကိုပြားထားတာပေါ့နော်ဒီမှာဒီကောင်ကို plan နဲ့ညှက်ပြားထားတာဖြစ်တဲ့အတွက်ကိုဒီကောင်ကိုပြန်ပြီးတော့ဒီကောင်ကိုပြန်ပြီးတော့ညှက်လိုက်မယ်ပေါ့နော်ညှက်လိုက်ဒီမှာတော့ဆွဲထုတ်လို့ရတယ်ဒီလိုမျိုးဆွဲထုတ်လို့ရတယ်ဆွဲထုတ်တဲ့အခါကျထွက်လာတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ကကျိုး3ကျိုးလုံးဖြုတ်သွားတယ်เนาะဒီကောင်က line and neutral ရဲ့ဒီအစိမ်းရဲ့အဝိုင်လေးကဒါကကျတော့အစိမ်းရဲ့အဝိုင်လေးကတော့ဒါ ground ကျိုးပေါ့เนาะအနီးကကျတော့ line and neutral ဆိုချရတယ်เนาะ okay အဲ့ဒါဆိုဒီကောင်ဖြုတ်ပြရပြီ okay ဒီမှာဆိုရင်ကျွန်တော်မြင်တဲ့အတိုင်းပေါ့เนาะဒီမိဘူးထဲမှာကျွန်တော်ကြီးတွေပေါ့เนาะပင်းခွေနဲ့ကြီးနဲ့ရှုပ်နေတာတော့တွေ့နေမှာပေါ့เนาะဒီမှာဆုံးဆွဲပြမယ်ကျွန်တော်ပင်းခွေနဲ့ရှိတယ်ဒီကောင်လေးကိုကျွန်တော်လည်းတန်ရှင်းလုပ်လိုက်မှာပေါ့เนาะကျွန်တော်အင်ဂျီလူမိဘူးတိုက်တာဖြစ်တဲ့အတွက်ကိုဒီဖုံတွေဘာတွေက
အင်ကြီးမှာသွားကတ်တဲ့ခါကျအဆင်မပြေဘူးအဲ့ဒါဒီကောင်ကျွန်တော်စုပ်တန်လေးတွေပဲကျွန်တော်တန်ရှင်းလုပ်လိုက်မယ် Okay ဒီမှာဆိုရင်သူ့ရဲ့body တစ်ခုလုံးထွက်လာပြီပေါ့နော်ဖွဲ့စည်းတိဆောက်ပုံအကုန်လုံးကဒါပဲပေါ့နော်ကျွန်တော်ဒီမှာကျွန်တော်မြင်တဲ့အတိုင်းပဲဒီမှာအပူကွိုင်ပေါ့နော်ဒီလိုကွေးထားတဲ့ကောင်ကြီးကဒါအပူကွိုင်ပေါ့နော်အပူကွိုင်ရှိတယ်ကျွန်တော်ဒဲနီမှာလိုမျိုးပဲဒီကောင်ဒီမှာအပူကွိုင်မြုပ်ထားတယ်ပေါ့နော်ဒီမှာအပူကွိုင်ရှိမယ်အပူကွိုင်ပြီးတော့ဒီမှာじゃဒါ clock on off switch ပေါ့နော်じゃဒီကောင်じゃဒဲနီအိုးရဲ့ခလုံးနဲ့တော့တူတယ်ပေါ့နော်လှည့်လိုက်တဲ့အခါကျရင်သူဒီဂျားရဲ့ဟာလေးကတော့ကတ်တော့ပေါ့နော်ဒီအဖွင့်ပေးမှတွေ့တာဒီလိုလေးဖြစ်သွားတယ် Okay နော်ဒါဒန်နီအလှည့်သီးလေးနဲ့တွားပြီးတော့သဘောတရားတူတယ်ပေါ့နော်ဒီကောင် point လေးပြီးတော့မှသူမှာဒီဘက်မှာ coin ကိုတစားပေါ့နော်ဒီဘက် coin ကတစားကျွေးထားတယ်ဒီဘက် coin ကတစားကျွေးထားတယ်ပေါ့နော်အဲ့အနေပြီးတော့မှကျွန်တော်ဒီကောင်မှဒီဘက် coin ကမှဒီခလုတ်ကိုတွားထားတယ်ဒီခလုတ်ရဲ့တစားနေပြီးတော့မှကျွန်တော်ဒီမှာပေါ့နှစ်ဆထွက်ထားတယ်ပေါ့နော်တစ်ဖက်ကိုကြာဓာတ်ရွေးထားတယ်တစ်ဖက်ကိုကြာဒီခလုတ်ကိုဖြတ်ပြီးတော့မှတွားတယ်ပေါ့နော်အဲ့ဒါဒီကောင်ရဲ့တက်စင်ကြီးကျွန်တော်ခုနပုံတစ်ချက်ဆွဲပြီးတော့ရှင်းပြမယ်နော်အဲ့ဒါဆိုရင်ရှင်းသွားလိမ့်မယ် Okay ဒါတော့သူရဲ့ privacy တိဆောက်ပုံကဒါပဲပေါ့နော်အဲ့ဒါကြောင့်ဒီကောင်ပုံလေးဆွဲပြီးတော့မှဒီကောင်ချက်လောက်ရှင်းပြပေးပါမယ်နော်အနီးနဲ့ဆွဲထားတာဒါမီးဘူးကွိုင်ပေါ့နော်မီးဘူးကွိုင်ကိုဒီလိုကျွန်တော်ဆွဲထားပြီးဆွဲလိုက်ပြီးတော့သူကဒီကောင်ကိုကျွန်တော်ကကျိုးပေါ့နော်ကျိုးဆွဲတဲ့ပုံကျွန်တော်အပြားလေးနဲ့ဆွဲထားပါမယ်ဒါအပူကွိုင်ပေါ့နော်အပူကွိုင်ကိုမှကျွန်တော်ဒီကောင်ရဲ့နှစ်ဆအပူကွိုင်အားမှာအပူကွိုင်မှာ6နှစ်ဆရှိတယ်ပေါ့နော်ကျွန်တော် line neutral နှစ်ဆရှိတယ်ဒီဘက်က line ဒီဘက်က neutral ထားလိုက်ရ neutral line ကျက်လို့ထားလိုက်ရပါတော့ဒီ line ကိုကြာကျွန်တော် AC 220ပေါ့နော်220 AC ဒီကနေပြီးတော့နှစ်ကြို AC မှာလည်းအပေါင်းတော့နှစ်ကြိုရှိline neutral နှစ်ကြိုရှိတယ်ပေါ့နော်အဲ့တော့ကျွန်တော်က line neutral မှာတကြိုကိုတိုက်ရိုက်ပြလိုက်ပေါ့ကျွန်တော် neutral ကိုတော့တိုက်ရိုက်ပြလိုက်မှာပေါ့နော် neutral ကိုတိုက်ရိုက်ဆက်ပြလိုက်မယ်line ကိုကြာတော့ကျွန်တော်ဒီလေမှာကျွန်တော်ခုနပြောလို့ control clock လေးရှိတယ်ပေါ့နော်ဒီမှာဒါလေး control clock ပေါ့လှည့်ပြီးတော့ on off လုပ်ရတဲ့ switch ပေါ့နော်အဲ့ဒီမှာတော့6လေးနှစ်ခုပါလိမ့်မယ်6နှစ်ခုပါတယ်ပေါ့နော်6လေးနှစ်ခုပါတယ်အဲ့တော့ဒီ120ကနေပြီးတော့တစားနေဒီ line ကိုတည်းရမသွားဘူးဒီကိုသွားမယ်ခလုတ်ကတစားကိုသွားတယ်ပေါ့နော်ဒီခလုတ်ကတစားနေပြီးတော့မှဒီ line ကိုသွားတယ်ပေါ့နော်ဒါဆိုရင်တော့သူ့ရဲ့ ဖွဲ့စည်းဆောက်ပုံကျိုးအဆက်တွေအကုန်ရှင်းသွားပြီပေါ့နော်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်ဒီမှာငုံနှစ်ခုရှိတယ်တကြိုးကိုတည်းပေးထားတယ်တကြိုးကိုကြာဒီခလုတ်သွားတယ်ခလုတ်ကအထွက်ကနေပြီးတော့ဒီဘက်ကိုပြန်ပေးထားတယ်ပေါ့နော်ဒါမီလုံးကိုကြာတော့ကျွန်တော်ကမှတက်မလဲဆိုတော့မီလုံးဒီမှာမီလုံးမထားလိုက်ပါကျွန်တော်လေးလုပ်ရအောင်မီလုံးမှလည်းကျွန်တော်ကျိုးနှစ်ချောင်းပေးရမှာတကြိုးကိုကြာတော့ဒီဘက်တိုင်းဆက်တယ်နောက်တကြိုးကြာဒီ neutral ဒီ neutral ဘက်ပေါ့နော် neutral ဆိုတော့ဒီကျိုးနဲ့ဆက်လို့ရအောင်နော်ဒီ neutral နဲ့လာပြီးတော့ဆက်လိုက်မယ်ဒီမှာ champion ကြော်လိုက်မယ် Okay နော်ကျွန်တော်ဒီမှာလာဆက်လိုက်တယ်ပေါ့အဲဆိုရင်ဒီကောင်ကမီးဒီကောင်ခလုတ်ကစားမှတာလေဒီ coin ကိုမီးရောက်မယ်ဒီမီးလုံးလေးမှာပေါ့နော်ဒီခလုတ်ပေးလိုက်ရင် coin လည်းမလင်းတော့ဘူးမီးလည်းမလင်းတော့ဘူးပေါ့နော် Okay သူ့ရဲ့ကျိုးအဆက်တွေကတော့ဒီလောက်ပဲပေါ့နော်အတားကြီးတော့ဘာမှမခက်ခဲပါဘူးကျွန်တော်ဒယ်နီအိုးရဲ့အဆက်တွေနဲ့လည်းလုံးဝအတူတူပဲပေါ့နော်ဒီကောင်မှာဒယ်နီအိုးထက်ပို့ပြီးတော့ရှင်းသွားတာဒီကောင်မီးပလက်တက်ရမယ့်အတွက်ကိုလောက်ထားတာမရှိဘူးပေါ့နော်ကျွန်တော်ဒီမှာဒါဆိုရင် AC 220ကသွားပြီးပလက်ထိုးလိုက်တာနဲ့တုံးလို့ရပြီပေါ့နော် Okay ဒါဆိုရင်ကျွန်တော်ဒီ circuit လေးကိုနားလည်လို့ထင်တယ်နော်အဲဒါကျွန်တော်ဒီကောင်ကျိုးလဲလိုက်မယ်ချက်ကြည့်လိုက်တော့သူကအနေဘက်ကိုဓာတ်ရိုက်ကြွေးထားတယ်ဒီအပြာဘက်ကိုကြာတော့ခလုတ်ကနေတစ်ဆင်းမှကြွေးထားတယ်ပေါ့နော်ခလုတ်ကနေတစ်ဆင်းမှဒီ coin ကိုသွားကြွေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမီးဘူးလိုဒယ်နီကိုပြင်မယ်ဆိုရင်ကျွန်တော်အရေးကြီးဆုံးတစ်ချက်ကကြာတော့ဒီ coin ကိုတိုင်းဖို့မမေ့နဲ့ပေါ့နော် coin တိုင်းဖို့မမေ့နဲ့ coin ကောင်းမှသာလည်းကျွန်တော်တို့အဆက်ပြီးတော့သုံးလို့ရမှာပေါ့နော် coin မကောင်းရင်ဆက်ပြီးတော့သုံးလို့မရတော့အဲ့တော့ coin ကိုတိုင်းမယ်ဆိုတော့ကျွန်တော်မီတာလေးတစ်ခုတော့လိုမှာနော်ဒီမီတာကို resistance ပေါ့နော်ကြိုက်တဲ့ဟာမှာထားလိုက်ကျွန်တော်ဒီမှာ20ခွေ20ခေမှာထားလိုက်တယ်ပေါ့နော်20ခေမှာထားပြီးတော့ဒီ coin ကောင်းမကောင်းကိုစမ်းမယ်ကျွန်တော်နှစ်ခုအရင်ထိတယ်ပေါ့နော် Okay အဲ့ဒီကောင်ကိုထားပြီးတဲ့ခါကျဒီ coin ရဲ့နှစ်ဖက်လုံးပေါ့နော် coin နှစ်ဖက်လုံးသွားပြီးဒီလိုစမ်းကြည့်ရမယ်အဲ့ဒါဆိုမီတာတက်လာမယ်ပေါ့နော်ဒီမှာမီတာမှာ 0.18 ပေါ့နော်ဒီလိုပမာဏတစ်ခုရောက်သွားမယ်တကယ်လို့ဒီ coin နှစ်ခုကိုသွားထောက်တဲ့အခါမှာဘာမှတက်မလာဘူးပေါ့နော်အဲ့လိုမျိုး1ဖြစ်ပြီးတော့မြာ analog ဆိုလည်းမြာတက်မလာဆိုရင်ဒီ coin မကောင်းတော့ဘူးပေါ့နော်အဲ့ကျွန်တော်တို့ကျိုးလဲတာပဲဖြစ်ဖြစ်ဒီခလုတ်တွေလေးတာဖြစ်ဖြစ်ဘာမှအသုံးဝင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော် coin ကိုအရေးကြီးဆုံးအရင်စစ်ကမယ် coin ကိုတစ်ချက်စစ်လိုက်လို့ဒီ coin ကအကောင်းမယ်ပေါ့နော်အလုပ်လုပ်တယ်ဒါဆိုရင် connection ရှိတယ်ပေါ့နော်ဒါ coin ကောင်းတဲ့သဘောတရားကိုပြောပြတာအဲ့တော့ဒီ coin ကောင်းတဲ့ဆိုမှဒါလည်းဆက်ပြီးတော့ကျွန်တော်တို့ပြင်ဆင်တဲ့အပိုင်းကိုလုပ်မှာပေါ့နော်တကယ်လို့ဒီကောင်ကိုသွားထောက်ကြည့်လို့ဘာမှအဆက်အသွယ်မရှိတော့ဆိုရင်တော့ဒီကောင်ကပြင်တယ်ဘာမှမထူပေါ့နော်ပြင်လို့ဘာလုပ်မရတော့ဒီ coin ကိုအစ်စ်လဲလို့ကလည်းမရဘူးဗျာကျွန်တော်ဒီ coin လေးအစ်စ်လဲလို့မရဘူးဆိုတော့ဒီကောင်ကပြစ်ချမှာပဲရတော့မှာနော်ဟုတ်ပြီအဲ့တော့ဒီကောင်ကိုကြိုးအစ်စ်လဲလိုက်မယ်ပေါ့နော်ဒီကြိုးအစ်စ်ကိုကျွန်တော်ဟ
ဟုတ်ပြီအကျိုးအစ်လဲရမယ်ဆိုတော့ဒီမှာကျိုးဝယ်ရမယ်ပေါ့နော်ဒီကျိုးလေးတွေကလည်းကျွန်တော်တို့ဒါကျွန်တော်လက်စစ်ပစ္စည်းဆိုင်မှာလွယ်လွယ်ကူကူဝယ်လို့ရတယ်ဒီကောင်ဆိုကျိုးအစ်ဖြစ်တဲ့အတွက်ဒါကျိုးလက်ကြိုက်တယ်လို့မျိုးလိန်ကောင်းလို့ရတယ်ဟုတ်ကနာလိုမျိုးတောင်းထောင်ဖြစ်မယ်ပေါ့နော်ဒီကောင်လဲလို့ရတယ်โอเคအဲ့တော့ဒီမှာပြဿနာတစ်ခုကကျွန်တော်တွေ့တယ်ပေါ့နော်ဘာပြဿနာလဲဆိုတော့ကျွန်တော်သူ့မှာဟုတ်ကနာတုံးထားတဲ့ကောင်ကကြတော့ကျွန်တော်ဒီလိုကွင်းလေးတွေမှာပါပေါ့နော်ဒီလိုဒဲကြီးကိုသူကတွားပြီးတော့ဆက်ထားတာပေါ့နော်ကျွန်တော်ဒီမှာကြတော့ကျွန်တော်ဒီမှာမြင်နေတာ original ဒီအကွင်းလေးနဲ့တုံးထားတဲ့ဟာပေါ့နော်โอเคအဲ့တော့ဒီအကွင်းလေးနဲ့ဆိုရင်လည်းကျွန်တော်ကိစ္စမရှိဘူးပေါ့နော်ကျွန်တော်လိုက်ပြီးတော့ဒီကောင်ကြည့်လိုက်တဲ့ခါကျတော့ဒီမှာသူဆက်မှနေရပါတော့ဒီနားမှာကျွန်တော်တခွင်းပေါ့နော်ဒီနားမှာဒီမူလီခေါင်းလေးဖြုတ်ပြီးတခွင်းတက်ပြလိုက်မယ်ဒီနေရာမှာတခွင်းတက်ပြလိုက်မယ်ပေါ့နော်အဲ့တော့ဒီကောင်ကကျတော့ကျွန်တော်မလိုတော့ဘူးပေါ့နော်ဒီကောင်ဖြုတ်လိုက်တဲ့ခါကျဒီကောင်မလိုတော့ဘူးအဲ့နေရာမှာကျွန်တော်တချောင်းပေါ့နော်တခွင်းသွားတက်ပြလိုက်မယ်ပေါ့နော်သူလည်းဒီမှာပေါ့နော်သူလည်းဒီအကွင်းလေးပဲဒါကြသူရဲ့မလိုတော့အကွင်းသူကဖြတ်ဆက်လောက်ထားတာပေါ့နော်ကျွန်တော်ဒီကောင်ကြောင့်တရက်ချွိုင်းလိုက်မယ်ဆိုတော့သူရဲ့ဒီတခွင်းကိုဒီမှာသွားပြီးဆက်ပြလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီမှာကြည့်လိုက်တော့ဒီတကြိုးကဒီပေါ့နော်သူရဲ့ဒီတကြိုးကတော့ကျွန်တော်ပို့သွားပြီပေါ့နော်ကျွန်တော်ဒီတကြိုးကဒီမှာပို့သွားပြီဘာလို့ဆိုတော့ကျွန်တော်ဒီမှာအကွင်းလေးလာထားမှထားတဲ့အဲ့ကြိုးကြာကျွန်တော်အစထားလို့မရဘူးပေါ့နော်အဲ့ကောင်ဒုံးတိဖြတ်ပြရမယ်connection သွားထိရ short ရှိတယ်ပေါ့နော်ဒီကောင်ဖြတ်ပြရမယ်ဒုံးဖြတ်ပြရမှာနော်ပို့ပြီးတော့စိတ်ချခြင်းနဲ့ဆိုတော့ဒီထိတ်ကိုကျွန်တော်တိတ်လေးပတ်ပြလိုက်ပေါ့နော်ဒါမှမဟုတ်လေကျွန်တော်အခုလိုမျိုးပဲလုံးဝဒုံးတိပေါ့နော်ငုတ်လေးဖြစ်အောင်ဒီကိုလုံးဝဖြတ်လိုက်မယ်ပေါ့နော်လုံးဝအစာမထွက်အောင်โอเคဒီလိုမျိုးဒုံးဖြတ်လိုက်တဲ့အခါကျရင်သူ့မှာထွက်เสียအစာမရှိတော့ဘူးเนาะအခါကျဘာမှသွားထိဖို့မရှိတော့ဆိုတော့ကိစ္စမရှိတော့ဒုံးဖြတ်လိုက်တယ်တကြိုးကြာတော့ကျွန်တော်ဒီမှာလာပြီးတော့ဒီမှာလာထည့်လိုက်မှာပေါ့နော်ဒီတခွင်းကိုဒီမှာလာထည့်လိုက်မယ်နောက်တစ်ခွင်းကြာဟိုမှာသွားထည့်လိုက်မှာပေါ့နော်โอเคဒါဆိုရင်အဆင်ပြေသွားလိမ့်မယ်ဒီခွင်းကိုဖြုတ်လိုက်မယ်ဟုတ်ပြီတော့ကျွန်တော်ဒီမှာလာတက်တော့မယ်ပေါ့နော်ဒီကောင်လာတက်မယ်ဆိုရင်ကျွန်တော်ဒီမှာဒီအထဲမှာကျွန်တော်နှစ်ကြိုးပေါ့ဒီနှစ်ကြိုးရှိရောဒီနှစ်ကြိုးမှာတစ်ကြိုးကကြတော့ဒီမှာထည့်မယ်တစ်ကြိုးကတော့ဒီထဲထည့်လိုက်မယ်ပေါ့နော်โอเคโอเคဒီမှာဆိုရင်ကျွန်တော်ကျိုးနှစ်ကျိုးလုံးပြန်တက်ဆင်တာပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာပြန်ပြပေးမယ်ကျွန်တော်ဒီမှာပေါ့နော်ကျိုးနှစ်ကျိုးတက်ထားနေရကျွန်တော်ဒီမှာတစ်ကျိုးတက်လိုက်တယ်ဒီငုတ်တက်ငုတ်မှာတစ်ကျိုးတက်လိုက်တယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ကိုယ့်အိမ်မှာရှိတဲ့မိဘူးရဲ့အဆက်အသွယ်တိုင်းပေါ့နော်ဒီတိုင်းအဆက်အသွယ် line ရွှေနှစ်ကျိုးရှိရပေါ့ line ရွှေနှစ်ကျိုးတိုင်းကိုလိုက်ပြီးတော့ like ဆက်သွယ်လိုက်အောင်ပေါ့နော်ကျွန်တော်ဒီမှာအပူခံကျိုးလေးပါထည့်ပေးထားတဲ့အတွက်အပူခံကျိုးလေးတခြားပိတ်ပေးလိုက်တယ်ပေါ့နော်ဒါဆိုရင်ကောင်းသွားပြီပေါ့နော်ကျွန်တော်ဒီကောင်းပြန်ပြီးတော့အဖုံးပြန်ပိတ်ပြီးတော့ဆန်းလို့ရပါဒီဆိုရင်ဒီအချိန်လေးဆိုရင်ကျွန်တော်ဒါကောင်းပြီပြန်ဆန်းလို့ရတဲ့အချိန်ရောက်သွားပြီနော်ဒါပေမဲ့အနေနဲ့ကင်းအောင်ဆိုပြီးကျွန်တော်အဖုံးပိတ်ပြီးတော့မှပြန်ဆန်းပြပြီပေါ့နော်အဖုံးပြန်ပိတ်တာလည်းကျွန်တော်ဘာမှခက်ခဲဘူးပေါ့နော်ကျွန်တော်တို့ဒီလိုမျိုးကျွန်တော်ဖြုတ်ခဲ့တယ်လို့အဆင့်တိုင်းပဲဒီကစားစီပြန်ပြီးတော့လွယ်တကူပြန်တက်သွားမှာပေါ့နော်အဲ့တော့ကျွန်တော်တက်တဲ့လုပ်ငန်းစဉ်ကကျွန်တော်ဘာမှခက်ခဲဘူးတော့ကျွန်တော်ကြော်လိုက်မယ်ပေါ့နော်ပြီးမကြအောင်ဆိုပြီးတော့โอเคဒါဆိုရင်ဒီမှာသူ့ရဲ့နှစ်ခုတိုင်းဒီမှာကျွန်တော်ပြန်လုပ်ပြီးပါပြီပေါ့နော်ဒီမှာအကုန်လုံးပြီးပါပြီကျွန်တော်ကျိုးအစ်စ်လေးရလဲကျိုးအစ်စ်လေးရလဲပြီးသွားပြီပေါ့နော်ဒီမှာကျိုးအစ်စ်လေးရလဲပြီးသွားပြီပေါ့နော်ကျွန်တော်ကျိုးကလည်းကောင်းပါပြီအခွေးလို့ဆန်းလို့ကောင်းပါပြီကျွန်တော်မိဘူးတိုင်လို့ရပြီပေါ့နော်ဒီကျိုးကလည်းကျွန်တော်လိုအရှိပဲလို့ရပြီပေါ့နော်ကျွန်တော်6ပေရှိတာရှိတယ်3ပေရှိတာရှိတယ်ပေါ့နော်ဒါကျွန်တော်ကိုကြိုက်တဲ့ကျိုးအရှိတိုင်းဝယ်လို့သုံးလို့ရတယ်ပေါ့နော်စင်ပြေတယ်โอเคဒါဆိုကျွန်တော်ဒီကောင်စမ်းပြဖို့ပဲရှိတော့တာပေါ့နော်ကျွန်တော်ဒီကောင်စမ်းပြဖို့ရှိမယ်ကောင်လေးကအထက်မှာသူ့ရဲ့ control clock လေးပေါ့နော်ဒီကောင်လှည့်တဲ့ခါကျရင်ဒီအောက်မှာသူ့ရဲ့မီလေးရှိတယ်ပေါ့ဒီမီကလည်းလာနေတယ်အဲကျွန်တော်ဒီကောင်ပလက်တက်လိုက်ပေါ့နော်ပလက်ခုံလို့ကျွန်တော်တက်လိုက်မယ်โอเคဒါဆိုကျွန်တော်ပလက်ထိုးလိုက်ပြီပေါ့နော်ပလက်ထိုးလိုက်ပြီပါပြီအဲကျွန်တော်ဒီကောင်လှည့်လိုက်မယ်ပေါ့နော်အလယ်မှာမီလေးရှိတယ်ပေါ့ကောင်မီလေးနည်းနည်းတော့လင်းတယ်မြင်တော့တိတ်တော့မမြင်ရဘူးနော်ကျွန်တော်တိတ်တော့မမြင်ရအောင်မီလုံးလေးကကျွန်တော်အပြင်မှာတော့မြင်ရတယ်ဟိုမှာအဲ့ဒါလို့ဆိုမြင်ရပြီနော်ဟိုမှာကင်မရာမှာနည်းနည်းလေးဒီမှာမီလေးမိတ်တုံလေးโอเคနော်မှာမီလေးလင်းနေတော့မိတ်တုံအပြင်မှာတော့မိတ်တုံဖြစ်ပေါ့နော်ကင်မရာထဲမှာမိတ်တုံဖြစ်နေတယ်ပူပါကြီးအပူလာပြီပေါ့နော်အဲဒီကောင်တက်စတာရဲ့ထောက်ကြည့်ပေါ့နော်တက်စတာထောက်ကြည့်လို့ဒီမှာတက်လိုက်နိုင်တာပေါ့နော်ကျွန်တော်ဒါတော့အမြဲဆန်းပြရမှာပေါ့နော်တက်စတာနဲ့ထောက်ပြီးတော့ဆန်းပြရမယ်โอเคဒါဆိုရင်ဘာမှသူ့ရဲ့မီယိုပေါက်ပြီးထိနေတယ်မရှိဘူးเนาะဒါဆိုကျွန်တော်ဒီကောင်လေးပြင်တာပြီးပါတယ်ပေါ့နော်ဒါဆိုဒါတော့ပူနေတယ်တော့ပူနေတော့အဲ့ကောင်ကျွန်တော်ပြန်ဖြုတ်လိုက်မယ်
ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ပြင်တဲ့ဒီမီးဘူးပြင်တဲ့ဟာတွေပြီးသွားပြီပေါ့နော်ဒီမီးဘူးမှာကြာကျွန်တော်ပြက်နိုင်တာခုလိုမျိုးကျိုးတွေပြက်နေတာမျိုးဖြစ်နိုင်တယ်ဒီကောင် fuse တော့မပါဘူးပေါ့နော်ကျိုးတွေပြက်တာမျိုးဖြစ်နိုင်တယ်အထက်မှာကြာလာတဲ့ခါကျပူလုံးကျိုးပြက်တာမျိုးဖြစ်နိုင်တယ်ပြီးတော့ကျွန်တော်ဒီခလုတ်ပေါ့နော်ဒီခလုတ်ကမကောင်းတာမျိုးဖြစ်နိုင်တယ်ပေါ့နော်ပြီးတော့တစ်ခုအပူကွိုင်းပြက်နေတာမျိုးဖြစ်နိုင်တယ်အပူကွိုင်းပြက်တာတော့လဲလို့မရဘူးပေါ့နော်ဒီခလုတ်ကလည်းကျွန်တော်တို့ပြက်သွားရင်တော့ပြင်လို့ရတာပေါ့နော်ဒါပေမဲ့အစ်စ်လဲလို့မရနိုင်ဘူးเนาะကျိုးကတော့အစ်စ်လဲလို့ရတယ်โอเคအဲ့တော့ကျွန်တော်အိမ်မှာမိဘူးမှာကျွန်တော်အိမ်မှာပေါ့နော်ကျွန်တော်တို့အိမ်မှာအသုံးကျလာတဲ့ခါကျတစ်ခုလိုမျိုးကျိုးတွေကမာနာမျိုးဖြစ်တဲ့ခါကျအခုလိုမျိုးကျွန်တော်ပြောပြနီလန်လေးတိုင်းဒီကောင်ပြန်ပြီးတော့ပြင်ဆင်ပြီးတော့အသုံးပြုလို့ရတာပေါ့နော်โอเคအဲ့ကျွန်တော်ဒီနေ့ဗီဒီယိုလေးကကျွန်တော်ဒီမှာပဲရှင်းနာလိုက်ပါပေါ့နော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဘာမှမဟုတ်ပါဘူးမိဘူးရဲ့တိစပုံလေးနဲ့သူကျိုးဘယ်လိုလဲရမလဲဆိုတဲ့ဟာလေးကျွန်တော်ပြောပြပေးသွားဖြစ်ပါတယ်ဗျအားလုံးလည်းကျင်းတဲ့သဘောကျမယ်ကျွန်တော်မျိုးလင်းပါတယ်ကျွန်တော်ပရိသတ်အားလုံးလည်းနှစ်သက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ဗျโอเคအဲ့ကျွန်တော်နောက်ထပ်ပြီးတော့လည်းကျွန်တော်ဒီ channel လေးမှာအောင်စိတ်ဝင်စားကောင်းတဲ့အခုလိုမျိုးပဲစိတ်ဝင်စားကောင်းတဲ့ပြင်းနေစင်နေဗီဒီယိုလေးကိုကျွန်တော်ထပ်ပြီးတင်ပေးမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ဦးဗျโอเคအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ့်ဗီဒီယိုမှာအားလုံးမျိုးတစ်ခါပြန်လည်ဆုံတွေ့ပါအောင်ဗျbye bye